当牛背家一路生，七根半度，但对米พญาซ้อเย็น米。หลังจากမျိုးပြည့်ယူမင်းစောမွန်တီအနောက်သူရရနာဖြူတို့တိန်းရှောက်ရလီတော့အခါတန်တွဲစာနရနုထီလေပကူးမဲရာဇာဒီရက်ထန်ခိုလုံ၍စစ်ကူတောင်းခဲ့သည်ထိုအချိန်တွင်အရှိပြီမှသုံးရွာသားသည်တန်တွဲမျိုးတို့လာရောက်၍အုပ်ချုပ်နေလေသည်သုံးရွာသားလွန်ပြီးနံ၎င်းဤမိဖုရားစောရင်မိထီ၎င်းဤသားတော်နှစ်ပါးချစ်တော်စောရရန်တမိတ်နှင့်ညီဗရမင်းရဲကိုလက်ဝဲလျာထား၍အုပ်ချုပ်လျက်နေပေသည်ယင်းတို့နေစဉ်တနေ့တော့အခါတာကြီးစောရရန်တမိတ်ဤကျေးကျွန်းတို့ကမင်းသားအားဤတို့ကုန်းချောစကားဆိုလေသည်အရှင်မင်းဤမဲတို့ကတိုင်းငယ်ထစ်သူဗရမင်းရဲကိုသာမင်းပြုစေလိုသည်အရှင်မင်းသားအားမင်းမပြုစေလိုပါဟုရှောင့်တင်ကြသည်မင်းသားစောရရန်တမိတ်လေအမှန်ပင်ထင်မှတ်လေจับပွဲကစားနေသောညီတော်အားခေါ်ခိုင်းစေသည်ညီတော်လေနောင်တော်ရချက်ချင်းလိုက်လာပြီးလက်အုပ်ချီခစားရာနောင်တော်ကဓားဖြင့်ခုတ်ပေါင်းလိုက်၍လက်နှစ်ဖက်လုံးပက်သွားခဲ့လေသည်ဤသို့ညီကိုချင်းတပားသူဤကုန်းချောစကားကြောင့်မဖွဲမရဖြစ်ကြသည်ကိုမိဖုရားချီကြားလိုက်၍ရေချိုးနေရမှဝတ်တော်ကိုပင်မလဲနိုင်အားပေကပြားကတိလိုက်လာခဲ့သည်တာကြီးစောရရန်တမစ်လက်ချက်ဖြင့်လက်နှစ်ဖက်ပြက်ပြီးသွေးအလိမ့်လိမ့်ကြံညံဖြင့်လူးလိမ့်ကိုကျွေးနေသောတားငယ်ကိုပိုက်ထွေး၍ယူကျုံမရတတထဖြစ်ရပေသည်မိဖုရားလေတာကြီးစောရရတမိတ်အားပြင်းစွာအညက်ထွက်ကတန်တွဲနေသည်တတိတခြားနီယံမသိတော်တော့ကြောင့်တိလာ၍မြောက်ဦးဘီရင်မင်းခရီထံတိုင်းပြည်နှင့်တကွမိမိကိုပါသိမ့်ယူပါမိအကြောင်းယတုကပြဖွဲ့၍တမန်ရှေလိုက်လေသည်ဤကတောင်ညို့ပွေကြချီအဖြစ်ခံရသည့်ယတုနှစ်ပုတ်ထိပေါ်လာရသည့်အကြောင်းရင်းပင်ဖြစ်တော်သည်စောရင်မိမေတ္တာစာယတုပုံနှစ်ပုံတောင်ညို့ပွေကြကျုံးလက်ရထတီတာရစ်ခွေတန်တွဲမြို့ဝဲအုတ်တွင်းဖင်ပေါင်းမယားတောင်းသည်ရွှေပေါင်းမျိုးလဲကောင်းကင်ကျဲ့သို့နေပွဲကစားတာမောလာရှင်နမဟုသည်မကြီးကျော်သူအလူဒါနဘေးဖူးကလည်းဖျားလှကျော်ညံတော်ဝင်းမော်ထန်းတော်တတိဂူကြီးဂူငယ်တင်လေဤတွင်ရုပ်စင်းနစုအတူရှစ်ဆိုင်ဖျားပြန်၍လေးတိုင်ပြူညာလေးမျက်နာလဲရွှေတောင်းရွှေပြောင်းလျံတမောင်းနှင့်ညိုးတောင်းပြပကညိုးကင်းမာကိုအုတ်ကကောင်းမှုရုတ်တုနစုညီနောင်တူရုစုယူစုပြီးတောင်းကုန်လှဲ့ဟုခေါ်ကြည့်တော်အားရှင်မွန်းများလေညွတ်တွားဝစ်ယုံနိဗ္ဗာန်ဘုံကိုရောက်တော်တညီမဲနဲ့စီလီလောကီဒိထံဆိုင်ရောက်စီလေမောင်တို့နေရာရွှေပီတာတို့လိုက်ပါဟုမလေမတူရလောမတိမောခဲ့တော့မင်းစောတတဘာဒီကတို့ဒီဇံပူလုံးလုံးချူညွေခွန်ယူသိမ်းမြန်ထီနန်းတီယာမေတို့ရွာလေဒွာရဝတီတင်ကြီးရောင်ရန်မြို့ရှင်ပြန်ဝဲပတ်ရန်သုံးတောင်သုံးစုနောင်လေရှုတောင်ရှုတာအာကာထလင်ဘဝချီညခပင်းနတ်လူ900မူတာမျိုးတို့ဇနီးမကြီးဖုံးတဲ့ချစ်လို့တနာနောင်အားမေတာတတုပါ၍တရဏပွင့်ပန်းသုံးစင်ကိုမောင်နဲ့ဒီထန်ပန်ရစေလေမြဥပရင်မင်းခရီလက်ခံရရှိပြီနာနှစ်ထောင်းအားရဖြစ်ကသုံးပြန်ပေးဖို့တော့အဖြစ်ရတုပို့ရှောင်စို့ကေတာတာမောစွာနဲ့သူဇာမိဖြူလိုက်တော်မူလောဇမ်ဘူမတိုင်ရွှေရထိုင်ဝဲရှစ်ဆိုင်ရပ်မင်းခွန်ထွန်းဖြင်ပြောင်းတင်ပေါ်စင်ကျွန်းစိတ်မညံ့တဲ့အလွန်ထွန်းတောင်ရှုမမြဆမောက်မောက်တွန်းတွန်းရွှေနန်းပတအထွတ်တစောင်းရွှေတောင်ဟန်လနန်းမနန်းယန်မျက်စိမွန်ရွေတာဆန်ပြောပါတကြားသူစားတက်ကြလာလို့တရဏပွင့်ပန်းသုံးစင်ကိုမဲနစ်ဒိထံပန်ရစီလီယင်းထို့နောက်တိုင်းမင်းခရီသည်စောရင်မိနှင့်တကွဒေါရဝတီတန်တွဲမြို့အားသိမ်းယူရန်ခြီတော်မူသည်ဤသို့ရခိုင်ပြည်ခြီလာပြီးတောင်ကုန်းမြို့နယ်ခေါင်းလောင်းပေါ်အရက်တိုင်းတက်ချနေကြောင်းပြလက်တော်တန်တွဲမိဖျားစောရင်မိလဲစိတ်ရင်က၄ပါးနှင့်လာကြိုလင့်သည်တက္ကရာ999ခုနှစ်AD 1349ခုနှစ်ဖြစ်သည်မြောက်ဦးရောက်လင်အလေမိဖျားစောရင်မိအမိနှင့်တောင်မြောက်မိဖျားအလေတွင်နန်းတန်ဆောက်ကြည့်ချီးမြှောက်မြောက်ချလေသည်တန်တွဲမိဖျားစောရင်မိပူပေါင်းလာသောကြောင့်
မြောက်ဦးလေးပိုမိုတောင်းတက်လာခဲ့သည် ရခိုင်တမိုင်းထဲကတောင်ညုဘွေချရတုဖြင့်ချစ်ခွင့်ပန်းခဲ့သူတန်တွဲမိဖျားစောရင်မိအကြောင်းကိုဘုံတုတဖြစ်ဖွယ်တင်ပြပေးထားတာပါ။ကြိုင်နဲ့တက်ကြမယ်လို့မျှော်လင့်ပါတယ်